အလုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ချန်ပီယံလိဂ်ကထွက်သွားပြီးတဲ့အချိန် Manchester Derby မှာတည်ကြလိုက်တဲ့အတွက်ကြောင့် Olegna Sosha ရဲ့အသင်းဟာအတိုင်းတာတစ်ခုထိပရက်ရှာတွေနေသွားတဲ့အချိန်တို့အနေနဲ့မဖြစ်မနေပေါက်ကွဲရမယ့်ပွေလာပြီဒါကတော့ Sheffield United နဲ့အဝေးကွင်းပွဲပါအဝေးကွင်းမှာတရာတိလုံးတိုက်တာနဲ့ဇက်တိုက်၉ပွဲထိနိုင်ထားတယ်ခြေစွမ်းလေဇက်တိုက်အပြနေသည့်အကောင်းဆုံးပုံစံရထားတဲ့အသင်းကို Liverpool အနေနဲ့ခက်ခဲခစားခရရတဲ့ Arsenal နဲ့ခက်ခဲခစားခရရတဲ့အသင်းတွေတော်တော်များများခက်ခဲခစားခရရ အော်လုတ်နိုင်ခဲ့တဲ့ရှာဖီကရောမန်ချက်စတာယူနိုက်တက်ကိုထိမ့်ချုန်နိုင်လားဒီညမှာယူနိုက်တက်အနေနဲ့ရှာဖီနဲ့ပရီးမီးယားလိဂ်မှာတွေးတာသလို6ပွဲပဲရှိသေးတယ်ဒီပွဲတည်းရဲ့6ပွဲနိုင်ရှာဖီက2ပွဲနိုင်ထားတယ်ဒါပြီးခဲ့တဲ့နေ့ကဆိုရင်ရှာဖီကသူရဲ့ကွင်းမှာ3-3ပေါ်ဆိုတော့ခြေစွမ်းရကြည့်ရင်ယူနိုက်တက်အနေနဲ့ဒီပွဲမှာရှာဖီကိုအသာစီးနဲ့စိတ်ကြဲကစားနိုင်တယ် ဒါပေမဲ့ဒီညမှာတခုပဲရှိတာက Manchester United အနေနဲ့တကယ်တော့ away from home မှာကစားတာလေကောင်းနေပရီးမီးယားလိဆူပလာကိုလိုချင်နေပရီးမီးယားလိဆူပလာကိုချိန်ချောက်နေနေဆိုရင်ဒီလိုပွဲမျိုးမှာအမားယွင်ခံလို့မရတာပါတစ်မှတ်က Chris Wilder ရဲ့ Shafiq က PNEK ကအသင်းနဲ့ completely different ဖြစ်နေတဲ့အဓိကကအားထားရတဲ့တိုက်စစ်မှု ሙ စီဒန်ယာရနေတယ်တိုက်စစ်ပိုင်းမှာဂိုးမသွင်းနိုင်တဲ့အခြေပြီးခဲ့နှစ်ကခံစစ်တည့်ပို့ပြီးတော့အားနေနေဒါဟာ Manchester United အတွက်အဓိကအားတာတဲ့အချက် United ကဒီနေ့ပွဲမှာပွဲဆက်ဒီကြောင့်ဝင်လည်มาလေအပြောင်းအလဲလုပ်နိုင်နေဟိုတနေ့ကတော့ ဟုတ်ပါရဲ့ဖရန့်ချီထွန်မနေရဲ့ဘရူနိုဖာနတက်စ်ကြီးရောက်လို့တုံးခဲ့ပေမဲ့ဒီနေ့ပွဲမှာတော့ဒိုနီဗန်တဘိတ်တို့မာတီတို့အတွဲတွေကိုတွေ့ရနိုင်နေအပြောင်းလဲတိုက်စစ်ပိုင်းမှာအက်ဒီရှင်ကဗာနီပြန်ပါကောင်းကာနေနဲ့မာကက်ရရှူတို့ဘရူနိုဖာနတက်စ်ကိုပါဖို့ရှိတယ်လက်ရှိနေထားရာရှက်ဖီးအနေနဲ့ဒီနှစ်ရာသီတွင်ကစားခဲ့တဲ့၁၂ပွဲမှာတမှတ်ပဲရတယ်ဒါဟာ <li> ပြိုင်ပွဲတစ်ချောင်းအဆိုးဝါးဆုံးမှတ်တမ်းနဲ့ယဉ်ဆိုင်နေရတာပြီးခဲ့တဲ့ရာသီမှာ outstanding performance ပြထားပေမဲ့ဒီရာသီရှက်ဖီးရဲ့အခြေအနေကတော်တော်ကိုဆိုးနေခန်စစ်ကလည်းဂိုးတွေပေးရလို့တိုက်စစ်ကလည်းဂိုးမရဘူးနောက်ဆုံးပွဲတွေဇက်တက် ရှုံးထားလို့နောက်ဆုံး၅ပွဲမှာချက်ဖီးကအင်ကွဲမှာချယ်ဆီကို4-1တောက်လျှောက်ရှုံးထားတယ်။ဝက်ဆန်ကိုလည်းရှုံးတယ်အင်ကွဲမှာတစ်ပတ်ကလက်စတာကိုလည်း2-1နဲ့ရှုံးတယ်။ဆိုတော့ရှုံးပွဲ၄ဆက်နေတဲ့ Southampton, Leicester, Waston, West Ham, Chelsea ဒါဟာဆူဖာနော်ဒါနောက်ဆုံး၅ပွဲကိုပဲကြည်လာ။ United ကနောက်ဆုံး၅ပွဲမှာ၄ပွဲဆက်နိုင်ပြီးတော့မှ Manchester City ကိုဂိုးမရှိသေးကြထားတယ်။လက်ရှိနေထားရချန်ပီယံလိထွက်ထွားပေမဲ့ Manchester United ရဲ့ Premier League performance ကတော့ genius ရာတပွဲရုပ်ကစားထားလို့ထိတ်ကအသေးနေတယ်နဲ့တိတ်မကွာဘူး။ United ရဲ့နီးပြား ရှာကရောထွက်ကတွင်လိမ်စားမှာဘရူဖနာတက်စ်ကကျွန်တော်တို့အသင်းနေဒီနေ့ယာတီအတွင်းမှာ Premier League Champion Super Cup ရနိုင်တယ်လို့ဆိုထားတယ်သူတကယ်ပြောတယ်လို့ရော United က Champion Super Cup ကိုရနိုင်မလားလက်ရှိဒီရတီဆိုဖာမှာ United က position 7မှာရှိတယ်6ပွဲနိုင်ထားတဲ့ချင်း3ပွဲနဲ့3ပွဲရှုံးထားတယ်အိန်ကွိမားကြီးရှုံးထားတာအိန်ကွိရလည်းထူးထူးခြားခြားကြာဆင်းနေတဲ့အိန်ကွိကမနှစ်ပွဲ3ပွဲရှုံးထားပြီးအဝေးကွိကတော့6ပွဲဆက်နိုင်ထားတယ်ဒီပွဲပြပြမှာ United က goal twin စွန့်ရီကောင်းတဲ့အထင်မျိုးအထူးသဖြင့် Bruno Fernandes က Twin goal တွေဟာ United တဲ့အရေးပါလို့တိုက်စစ်ပိုင်းမှာလည်း Marcus Rashford ကလည်း Premier League မှာ goal box ပြန်တွေ့နေတယ်ဒါမှ เชลซ่าย <s ý TF 3> ูไนเต็ดด้วยเวควิงกันยาไปมั้ยตร่อနေနဲ့အကောင်းဆုံးပုံစံမျိုးကိုယူနိုင်နေตร่อနေနဲ့အဝေးကွင်း퍼ฟอร์မန့်တွေမှာအကောင်းဆုံးအဖြစ်ယူကာဆေကို41နဲ့နိုင်ခဲ့ပူတာပါလက်ရှိနေထားရာชาฟีကนิวคาสเซิลကိုခံစစ်มาจ้อมもရှိသလိုအသင်းရဲ့ဟန်ချက်လုံးဝမညီဘူးဒီရတီマーလူလုံးဝမဖြည့်ခဲ့တဲ့ชาฟีအသင်းရဲ့သုံးဖြည့်ချက်ဟာမှားယွင်းနေလို့ဆိုရမယ်พรีเมียร์ลีกလို့ပြိုင်ဆိုင်မှုပြင်းထန်နေပြိုင်ပွဲမှာชาฟียูไนเต็ดအတัวလက်ရှိခြေစွမ်းရရစိတ်แตกရရ ပါမမရှိနိုင်ဘူးသူတို့အနေနဲ့ဒီပွဲဟာအင်ကွန်းမှာကစားရမယ်ဆိုတာကလွဲရင်မန်ချက်စတာယူနိုက်တက်ကအဖက်ဖက်ကဖတာပါတယ်ဒီနေ့ပွဲမှာဆိုရှအနေနဲ့ဘလူဘီယူဟာမျိုးတုံးနိုင်လဲ ထုံးစံတိုင်းပြဒီနေ့ပွဲမှာကျွန်တော်အမြင်ဆိုရင် one passergaro ဘာလို့ကိုတော့အနာဘေးတင်ပြီးတော့ fcb တို့ပူဆူမတ်ဆတူလူကစားမတွေကိုသုံးတင်တယ်ဒါပေမဲ့နီးပြအနေနဲ့ရောအပြောင်းလဲလို့မရဆန်နာဘက်လင်းတလောနဲ့မကွာယာအတွဲကိုပဲပွဲထွက်မလားလူလျှော်နဲ့ elletales ဘသူကိုသုံးမလဲကွင်းလယ်မှာ fragge tommenie ရဲ့သူကြိုက်တဲ့အတွဲကနေဒီနေ့ပွဲမှာ defensive midfield နှစ်ယောက်ဆိုတာတည်း defensive midfield တစ်ယောက်ထည့်နေပေးတိုက်စစ်ပူအားတန်တဲ့ကစားကွက်မျိုးစုရှားသုံးတင်တယ်ပေရှန်ဂရင်းဝူးရဲ့ markus washford နဲ့ addition gavani သုံးမလားဒီလိုပွဲမျိုးခန်းစည်းပိတ်ကန်တဲ့ပွဲမျိုး မာနောက်တန်းနေကြကဖြတ်ပြေးဖို့တံပြန်တိုက်စစ်ကစားဖို့အတွက်မာရှယ်လိုနဲ့မလုံတော့ဘူးဆိုတော့ဒီကေနေလငလာဖီဇီကယ်ခေါင်းတိုက်တာတို့ဘာတို့ခက်ခဲလို့ရတဲ့အတွက်ကြောင့်အက်ဒီဆန်ကဘာနီဟာဒီနေ့ပွဲမျိုးကိုပိုဆုဖြစ်တယ်။တီဂျာရာတော့ရှာဖီကတသိန်းလုံးကိုစုပြုံပိတ်ဆိုပြီးကံမာ။ဒါကိုယူနိုက်တက်အနေနဲ့တစ်ဖက်ခံစစ်ကိုဘယ်လိုကျော်ဖြတ်မလဲက interesting ဖြစ်တာပါ။ဆိုရှာအနေနဲ့ဒီနေ့ရတဲ့ sofa မှာအစီအစီမှရှိတဲ့6ပွဲနိုင်ထားပြီးတော့2ပွဲချတာတော့ရမ20ရတယ်။ထိတ်ကအသေးနဲ့မှသူကငားမှပဲကွာ။တပွဲရော့ထားတဲ့အတွက်ကြောင့်မန်ချက်စတာယူနိုက်တက်ဟာဘာမစ ဖြစ်နေတဲ့ title race မှာ ညလီဂျရှိဒ်အဓိကကကစားမလို့ရည်ရုံချင်မှုရှိဖို့နောက်တစ်ခုကဖော့ပိုဘာရဲ့ saturation မှာ united ကဖော့ပါကိုမတုံးရင်တော့ ma doni van de beek နဲ့ fredkin tommini နဲ့ထောင်တိုက်စစ်မှုဖြစ် addition ကဘာနီကိုတုံးမှုလို့တိုက်စစ်အပြောင်းလဲတွေလှုပ်သိတိုင်းအောင် squad ကို rotate လှုပ်သိတိုင်းအောင် united မှာတကယ့်ကိုတောင်တေးတဲ့လူစဉ်ကိုပိုင်းဆိုင်တော့နောက်ဆုံး greenwood ကိုမတုံးမဲနဲ့ martagu တုံးရင်တော့အဆင်ပြေတယ် manchester united အနေနဲ့ခြေစွမ်းပိုင်းရောစိတ်ဓာတ်ပိုင်းရောအဝေးကွင်းက၉ဘွဲ့ဆက်ဆိုတာက be premier league club အသင်းမှဆန်းကျင်တင်ထားတာဖြစ်မှုစာ elefa လက်ထက်တော်မှာသူတို့အနေနဲ့ခုနှစ်ပွဲပဲတင်ထားတဲ့အခြေမှာဆိုရှာအနေနဲ့စံချိန်သစ်တွေတင်ထားတဲ့အခြေရလက်ကောင်းနေရနေတဲ့ဆိုရှာအတွက်နောက်ထပ်အဝေးခွင်မှာနောက်ထပ်နိုင်ပွဲရဖို့အခြေအနေကောင်းနေတယ်။တခုပဲရှိတာကဒီဝက်ဆန်တဲ့ပွဲကားလိုပထမပိုင်းမှာဆိုးဝါးတဲ့ကစားပုံဒီဆောင်းတန်းတဲ့ပွဲမှာပထမပိုင်းမှာဆိုးဝါးတဲ့ကစားပုံမျိုးယူနိုက်တက်အနေနဲ့ပြင်ဖို့လိုတယ်။စီတီတဲ့ပွဲမှာကစားခဲ့တဲ့ performance ရလက်ပိုင်းထက် performance ရဆိုယူနိုက်တက်ကတော့လုံးဝကြီးကောင်းခဲ့တယ်လို့ပြောလို့ရတယ်။ဒါကြောင့်ဒီပွဲမှာသူတို့အနေနဲ့မျောလင်းထားတာက ဆူပြုံပိတ်ဆို့ကစားမယ့်အတင်းကိုဘလို့အန်လော့လုပ်မလဲဘလို့ပုံစံနဲ့ပွဲထွက်မလဲဘလို့တိုက်ရှိစင်ကစားမလဲဆိုဘဲစောက်ကြည့်ရမှာခြေဆွမ်းရရောစိတ်တပိုင်းဆိုင်စာရရောမဖြစ်မနေ mass win gain ရပါ Manchester United ကအဖက်ဖက်ကတားတဲ့အတွက်ဆိုရှာအတွက်ဘွေးကွန်းမှာနိုင်ပွဲဆက်အောင်ပဲဘွေးလို့ပြောမှာပါ။ဒါကတော့မြန်မာစနိုဂျီနှစ်နှစ်နှစ်နိုင်ခွဲမှာကံမှာပါ။အစောပိုင်းပွဲအဖြစ်အက်စတိုဗီလာနဲ့ဘန်လီတို့ရဲ့ပွဲရှိတယ်။အက်စတိုဗီလာကပြီးခဲ့တဲ့ပွဲမှာနိုင်ထားလို့ဘန်လီကလည်းအာဆင်နယ်အမရီကွန်မှာနိုင်ထားတယ်။ဒီပွဲကတော့မြန်မာစနိုဂျီညာဆက်နှစ်နှစ်ခွဲမှာကံမှာပါ။ဆိုတော့ဒီတစ်ပတ်ကန်တဲ့ပွဲဒီအပီမှာအင်ကာဘိုဒဝူဂျာဘေး၃ရမှာတော့ပရီးမီးယားလိပွဲစဉ်တွေကိုရှားပွဲဖြစ်ကန်တာပါ။ထူးထူးခြားတာကဒီတစ်ပတ်ကပရီးမီးယားလိပွဲစဉ်အားလုံးကိုပုံမှန် sponsor ပေးနေတဲ့ BT Sport နဲ့ Sky Sport ကမဟုတ်ဘဲနဲ့ရုပ်တံပြသားခွင့် UK ရဲ့အဓိက sponsor အဖြစ် Amazon Prime ကနေဒီနေ့ပွဲတွေကိုပြသတာဖြစ်ပါတယ်။ပွဲစဉ်အားလုံးကို Amazon Prime ကနေကျွန်တော်တို့ပြသတာခွင့်ရတဲ့အတွက်ကြောင့်ဒီပွဲကတော့ UK ပြည်သက်တွေအတွက်တော့ Sky Sport နဲ့ BT Sport ကမကြည့်ရဘဲ Amazon ကနေကြည့်ရမှာပါ။ဒါကတော့ဂျာမင်းနီမှာကန်တဲ့စိတ်ဝင်စားစရာပွဲပါ။ United အနေနဲ့ Hat to Hat ရတယ်အသာစီးရထားတဲ့ဒီပွဲမှာဘလူးခြေစွမ်းမျိုးပြပါမယ်။ခြေငီနေတဲ့ Villa နဲ့ Burnley ရဲ့ပွဲကောင်ရောဘလူးပုံစံဖြစ်မလဲ။ comment မှာဝေရောက်မှတ်ချက်ပေးကြဖို့ပြောရင်အားလုံးကို 记住这买家。